ဒီကနေ့ကျွန်တော်တို့ပြောမယ့်အကြောင်းကတော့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 ဒီကနေ့
ဒီနေ့ကတော့ကျွန်တော်တို့ရဲ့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 ဒီနေ
ဒီနေ့ကျွန်တော်တို့ရဲ့ဟာရင်ကိုမြို့ဖောင်ကြီးစေယုံနဲ့တကုံစိတ်ကန်းစေယုံနှစ်ခုမှာကိုဗစ်လူနာတွေအတွက်တာရောက်ဆောင်ရွက်မှာဖြစ်ကြောင်းပြည်내ကုတိုင်ရင်နဲ့ပြည်သူ့ကျန်းမာရေးဦးစီးဌာနမှကပြောပါရယ်ကျွန်တော်တို့ကြားပြီနေမှာဆိုစုပေါင်း290ခုအခုကျွန်တော်လွတ်လိုက်တဲ့လက်ကောပြည်သူစေယုံကြီးရဆယ်ဦးပါတခြားမြို့နယ်စေယုံနေရာနေပြီးတော့မြို့နယ်ဟောနော်9မြို့နေရာနေမြို့နယ်ကြီးန
မြန်မာပြည်မှာကဘာကရောဂါကိုဗစ်19ဒုတိယလအများဆုံးဖြစ်ပွားနေတဲ့ရန်ကုန်တိုင်းမှာကုညီပေးဖို့ကျန်းမာရေးဌာနကတိုင်းနယ်ပြည်နယ်အသီးသီးကိုအကြောင်းကြားတဲ့အခါမှာပြည်နယ်အတွင်းကစေတနာဝန်ထမ်းတွေကိုခေါ်ယူခဲ့တယ်လို့ပြောပါရယ်စေတနာဝန်ထမ်းတွေအနေနဲ့ခုနှစ်ဦးသာလျှောက်ခဲ့ပြီးကြံသူတွေကတော့မဲဆင်းတဲ့ရွေးချယ်စီလုပ်ခဲ့ရတာဖြစ်ကြောင်းလည်းဒေါက်တာထေလွင်ကပြောပါရယ် ပြည်내ကျမိုင်းဌာနအနေနဲ့သူတို့အတွက်စိတ်ဓာတ်ခွန်အားတွေနဲ့ငွေကြေးထောက်ပံ့စားစရာတချို့တွေကိုဝိုင်းဝန်းထောက်ပံ့ပေးခဲ့ကြတယ်လို့လည်းပြောပါရယ်ရန်ကုန်မှာဖြစ်တဲ့ယောဂတွေဖြစ်တဲ့နေထားပေါ်မှာမူတည်ပြီးတော့ဟိုကျမိုင်းနဲ့အားလုံးဌာနမှာပြောသေးပါဦးဗျအဲ့တော့ဒါကျွန်တော်တို့ပြည်내တစ်ခုတည်းမပေါ်အောင်မနေ့ကဆိုမကွေးရလဲသွားပါတယ်မန္တလေးရလဲသွားပါတယ်တခြားရန်ကုန်နဲ့န
ตัวเนี่ยมันยาสูงเลยจ้าเลยบอกตุ๊ตัวจ้าเมย์โอเคโอเคสิลูกเสียงเลยหูใส่เทมมาเอาท้าไปเนี่ยตุ๊ตุ๊เขียนเส้นจ้าเมย์ตุ๊คุ้มสูงเลยเสียงตุ๊ตุ๊ซีวิทันดีมาส่งแค่จ้าเมย์ เอลูบิวเบบอนะสุนีจ้าเลยเขาจะเราเนาะกลีดีเนี่ยเลยตุ๊ตุ๊เต็นนั่นตุ๊บก้ากระเดียตุ๊ตุ๊เนี่ยเลยเขาจะเราโอเคโอเคมีชีวะจ้าเปลี่ยนจะมาเอไอพีตัวเมตุนาพิวเรนเนี่ยเซ็ตเต็นเซนทาวเอริมาตลาดเงินนั่นเราจ้าในนามอบเยสโมขวานปีทาร์เรลูเลียวอะไรแกบินเนี่ยมาชีเดตุนาพิวเรนเนี่ยกูเวลูนันเนี่ยปัตตาบีเต็นนั่นวิสิยาราเรชินเนบิเมตแกปวดด้วยลูนันเนี่ยมาที่ตัวบุตรเลยตัวที่จะเข้ามารอปวดด้วยลูนันกูรันที่
ဒီနေ့ကျွန်တော်တို့ကအဲဒီအချက်မျိုးနဲ့ငါမျိုးနဲ့ကဥစီစီလွတ်တာဖြစ်ပြီးသူတို့တွေအတွက်စက်မှတ်ရေးကိုအားလုံးကဝိုင်းဝန်းဆောက်ရှောက်ပေးသွားမှာဖြစ်ကြောင်းလည်းဒေါက်တာထေလုံကပြောပါတယ်ကျွန်မနော်နော်နေမှာနိုင်ငံဝန်ထမ်းတွေအတွက်မှာကိုဗစ် 19ဒါဂျီနဲ့ပြည်နယ်ဆွေးရွာဖွဲ့တွေမှာမဖြစ်မနေရုံးတက်ပြီးအလုံးလုံးရမယ့်ဝန်ထမ်းအားလုံးနဲ့ညွှန်ကြားရေးမှုနဲ့အထက်ဝန်ထမ်းတွေအားလုံးကနေ့စဉ်ရုံးတက်ရမှာပါဒုတိယညွှန်ကြားရေးမှုနဲ့အောက်ဝန်ထမ်းတွေအားလုံးကတော့နှစ်ပတ်ရုံးတက်ပြီးကြံတဝက်ကတော့နှစ်ပတ်အိမ်မှာနေပြီးရုံးလုပ်ငန်းတွေကိုစောင့်ရဲရမှာပါအိမ်မှာနေတဲ့ကာလအတွင်းမှာကျန်းမာရေးကိစ္စနဲ့ဈေးဝယ်တာ
ဒီကနေ့ကျွန်တော်တို့ရဲ့ဗီဒီယိုအစီအစဉ်ကိုတင်ဆက်ပေးမှာဖြစ်ပါတယ်ခင်ဗျာ။ရန်ကုန်မြို့ကအခမဲ့ဖြားနာကူတာတဲ့ဆေးခန်းတွေမှာလာပြတဲ့လူနာတွေများလာတဲ့အတွက်ကြောင့်ဗိုလန်တီယာအင်အားလိုအပ်နေတယ်လို့စေနဲ့စေပြစုတွေနဲ့လိုအပ်နေပါတယ်ဒီသတင်းကိုခင်ရင်းညံကပြပို့ထားတာပါ။ ဒီကုမြူကအခမဲ့ဖြာနာကူစီကံတွေကိုအီရလာလောက်ကစတင်ဖွင့်လိုက်ခဲ့ပြီးအခုဆိုရင်ဖြာနာကူစီကံပေါင်း20ခုဖွင့်လိုက်ထားတာပါ။ပြည်ရင်းကူးစက်လူနာတွေတိုးလာတာနဲ့အမျှဖြာနာလူနာတွေကိုဗစ်19ရာလူနာတွေကနှိစက်ရမြို့နယ်ကဖြာနာကူစီကံတွေကိုလာပြနေကြတာပါ။တချို့မြို့နယ်ကဆရာဝန်တွေ၊ဗော်လန်တီယာတွေဆိုရင်ကွာရန်တင်းထိကြတာရှိနေတယ်လို့ရက်တိုးပြီးဖွင့်ထားတာကြောင့်ဗော်လန်တီယာအင်အားလို
ตามไม่มาดีที่ยังไม่บอกเนาะตัวเชียร์วันจันทร์เราจุดที่ตัวเลยตามวันนี้เนี่ยมาเลยโปรแลนด์ที่ยังอยู่ในบ้านเลยฟีบาร์กเล่นนี่ก็ปีนี้ก็ยังก็ที่เช้าลาวไปคนละลาวไปเช้าลาวไปน่าลูกก็เชียร์ว่าฟีบาร์กเล่นนี่เดียวเช่นเช้าได้เลยแต่เมื่อเช้าลาวไปกงกูลาวไปน่าจะทราบอยู่ฟีบาร์กเล่นนี่เดียวพูดในเช่นนี้บอกแต่ช่วงฟีบาร์กเล่นนี่เดียวยัดดีดูเลยยัดดีดูเลยได้ที่เด็ดโปรแลนด์ที่ยังไม่ปูดูเลย ဒီပစ္စည်းတွေပေါ့နော်စိတ်နဲ့စိတ်ပစ္စည်းတွေပဲပို့လို့လူနာနေများပေါ်မူတည်ပြီးဖီဘက်လေးနဲ့တစ်ခုချင်းစီအလိုက်စေဝါတံပိုးအကြံမြင့်အနေနဲ့တပတ်ကို၃သိန်းနဲ့၅သိန်းကြာကုန်ကြမှုရှိပါတယ်ကွန်မြူနတီဖီဘက်လေးနဲ့ရန်ကုန်နယ်ဝက် Facebook page ကနေအလှူခံ post တင်ထားတာကြောင့်လာရောက်လူနာနဲ့အလှူရှင်တွေကလည်းရှိနေပါတယ်ဒီကာလမှာလူနာအများများလာတယ်အများများတရက်တည်းကိုမနေဘူးလူနာတွေလာတယ်ကျွန်တော်စေးပေးရတယ်ဒီ volunteer အင်အားတွေတုံးရတယ်မိကောက်ဝဲပစ္စည်းတုံးရတယ်ပေါ့နော်အဲနောက်ပိုင်းအခုဒီကာလမှာလူအရင်ကျွန်တော်တို့မှာ ဒီပစ္စည်းတွေဝယ်ရတယ်ဈေးဝယ်ထည့်ရတယ်ဖီဘက်ကလင်းနဲ့ဒိုင်းပေါ့နော်အဲ့ဒါကျွန်တော်ဘတ်ဂျက်တွေကဒီကျွန်တော်အလူခံထားတဲ့ပစ္စည်းတွေပတ်စံတွေကတဖြည်းဖြည်းနည်းလာပြီနည်းလာပြီတော့ကျွန်တော်တို့ပစ္စည်းပြန်ဝယ်ဖြစ်ရမယ်ဝယ်ဖြစ်တော့ကျွန်တော်တို့မှာပတ်စံအင်အားငွေအင်အားမရှိတော့မရှိတော့ကျွန်တော်တို့ကဒီ post တွေတင်လိုက်တယ်ပေါ့နော်ကျွန်တော်လုံခဲ့တဲ့နှစ်ရက်လောက်က ဒီပေါ့နော်ဒီအလူရှင်တွေကလည်းတစ်ဆင့်အခုညီတောင်းတာပေါ့နော်ကျွန်တော်တို့အလူရှင်တွေကလည်းပတ်စံနေနဲ့ကျွန်တော်ပြန်ပြီးတော့ပစ္စည်းတွေဝယ်ဖြစ်ရမှရှိတယ်ဒီကျွန်တော်တို့ဒီဆေးဝါးတွေပြန်ဝယ်ရမှရှိတယ်ပေါ့နော်အဲ့ဒါနဲ့ကျွန်တော်တို့အနေနဲ့အခက်ဖြစ်နေတာနဲ့ကျွန်တော်အလူရှင်တွေကလည်းတစ်ဆင့်ကျွန်တော်အခုညီတောင်းပြီးတော့ကျွန်တော် post တင်တယ်ပို့စံအလူရှင်တွေတော်တော်များများလည်းလူတန်းပေးကြပါတယ်ကျွန်တော်တို့ဒီ community feedback လေးနဲ့ရန်ကုန်နယ်ဝက်ပေါ့နော်လက်ရှိအနေနဲ့အင်းစိတ်မျိုးနယ် feedback လေးနဲ့မှာကိုဗစ်တန်တရာလူနာတွေကိုတစ်ပတ်နှစ်ကြိမ်တနင်္လာနဲ့တောက်ကြနေတွေမှာ swab test ယူဖို့အစီအစဉ်ထားပါတယ်ဒါအပြင်တခြားမျိုးနယ်ကတာဝန်ရမ်းဆရာဝန်တွေကိုလည်းစွပ်တက်ယူလာတဲ့ပတ်သက်ပြီး training ပေးတာတွေကိုလည်းလှုံ့ဆော်နေပါတယ်ကျွန်မခင်ငိမ့်ညက်ပါပြည်တော်စုနယ်မြေနေပြည်တော်ဇာတိရင်းမဲဆန္ဒနယ်အတွင်းစိုက်ထူထားတဲ့ NLD ပါတီရဲ့ရွေးကောက်ပွဲအောင်နိုင်ရေးဆိုင်မုတ်ဖျက်ဆီးသူကိုဖမ်းဆီးရမိပြီဖြစ်တယ်လို့ရင်းစင်းမျိုးနယ်စခန်းမှုကပြောဆိုပါတယ် NLD ပါတီရဲ့ဆိုင်မုတ်ကိုဇာတိတိရင်းမျိုးနယ်ကျုပ်ပင်ကျေးရွာနယ်ဦးစော်ဝင်းစုသူရဲ့ နေရှိမှာစတမလာ၈ရက်နေ့ကစိုက်တူခဲ့တာဖြစ်ပြီးစတမလာ၁၁ရက်နေ့မှာဖျက်ဆီးခံခဲ့ရတာပါဖျက်ဆီးသူဟာစိုက်မုတ်စိုက်ထူထားတဲ့နေအိမ်ရှိမင်းချင်းဆိုင်ကျောင်းမှာဝေယဝစ္စလုတ်ကင်ပေးနေတဲ့သူဖြစ်ပြီးအသက်၁၉နှစ်အရွယ်သာရှိသေးတယ်လို့ဆိုပါတယ်ညဘက်ပိုင်းမှာဖုန်ကြီးကျောင်းကကကြေးကိုယူပြီးအောက်ဖက်ကနေဆွဲဖြတ်ပြီးအပေါ်ဘက်ကိုဝိုက်ဖြတ်လိုက်တာတစုံတယောက်ရဲ့
ဲ့ဆိုင်မှုဖျက်ခံရတဲ့ကျိုးပင်ရွာဟာအင်ဂျင်စုပေါင်း190ခန့်ရှိပြီး NLD နဲ့ပြည်ခံဖြိုးထောက်ခံသူထောက်ဝက်စီနေထိုင်တဲ့ရွာလည်းဖြစ်ပါတယ်ခင်ဗျာ။မွန်ညညရေးပါတီရဲ့အထွေထွေအသွင်းမှုဒေါက်တာမင်းနွယ်စုဟာစက်တဘာလ14ရက်နေ့ညပိုင်းမှာကွယ်လွန်သွားတယ်လို့မွန်ညညရေးပါတီကသတင်းထုတ်ပြန်ပါတယ်။အသက်82နှစ်ရှိပြီဖြစ်တဲ့ဒေါက်တာမင်းနွယ်စုဟာဘုဒ္ဓမြို့နယ်ညောင်ကုန်းကြီးရွာကသူ့ရဲ့နေအိမ်မှာလူကြီးယောဂာနဲ့ကွယ်လွန်သွားခဲ့တာဖြစ်ပါတယ်။ဒေါက်တာမင်းနွယ်စုဟာပြီးခဲ့တဲ့မွန်ပြည်နယ်အစိုးရအဖွဲ့ထဲမှာစီမံကိန်းနဲ့စီးပွားရေးဝန်ကြီးဟောင်းတဦးဖြစ်တယ်လို့မွန်တိုင်းဒေသကြီးရံနဲ့မွန်စာပေရင်ကျက်မှုဖွံ့ဖြိုးရေးလုပ်ငန်းတွေမှာနှစ်ပေါင်းများစွာဦးဆောင်ပါဝင်ခဲ့တဲ့သူလည်းဖြစ်ပါတယ်။ဒေါက်တာမင်းနွယ်စုဟာမွန်အမျိုးသားဝစ်စုံစတင်ဖော်ထုတ်တဲ့လုပ်ငန်းမှာဦးဆောင်ပါဝင်ခဲ့တယ်လို့နွေရသည်မွန်စာပေတင်တန်းစတင်ဆောင်ရွက်ရေးကြိုးပမ်းခဲ့သူတဦးလည်းဖြစ်ပါတယ်ခင်ဗျာ။မြန်မာပြည်ကိုကိုဗစ်ဒုတိယလိုင်းအတွင်းကူးစက်မှုနှုန်းမြန်လာပြီးတဲ့နောက်အစိုးရဝန်ထမ်းတွေကျန်းမာရေးဝန်ထမ်းတွေအပါအဝင်လူထုလူဒန်းစားအလှအသီးသီးစုကိုရောဂါပိုးပြန့်နှံ့လာခဲ့ပါတယ်။ကူးစက်ခံတွေထဲမှာသတင်းသမားတချို့လည်းပါဝင်လာပါတယ်။ရန်ကုန်မှာအခုရက်ပိုင်းအတွင်းမှာပဲအနက်မရလို့ဆိုပြီးစစ်ဆေးရာကနေရောဂါပိုးတွေ့ရှိလာခဲ့ပြီးအနောက်ပိုင်းခရိုင်ဆေးရုံကြီးမှာစစ်ကူတော်မှုခံယူနေတဲ့သတင်းသမားတစ်ယောက်ကိုတိုက်ရိုက်ဆက်သွယ်မေးမြန်းကြည့်မှာဖြစ်ပါတယ်ခင်ဗျာ။အဲ့တော့ကိုနေမင်းခါရေကျွန်တော်တို့သတင်းသမားတွေအသွားလာအထီးတွေများတဲ့သူတွေဆိုတော့လေအခုလိုမျိုးယောဂပိုးဆက်ပြီးတော့ကူးစက်ခံရမှုကဘယ်ရနေဘယ်လိုကူးစက်ခံရတယ်လို့ကိုနေမင်းခါယူဆတယ်ဗျ။ဟုတ်ကဲ့ဟောဗောကျွန်တော်ထင်တာဗောလေကျွန်တော်တို့ကသတင်းသမားတွေဖြစ်တဲ့တဲ့ကြောင့်မလို့ကျွန်တော်တို့သတင်းရှိရဲ့နေအောင်သွားရတာဗောလေသွားရတဲ့အချိန်မှာတော့ကျွန်တော်တို့ဆန္ဒဒီ positive ဖြစ်တဲ့လူတွေရဲ့ lockdown ချတာတဲ့လမ်းတွေအစတဲ့ဖြစ်တော့ကျွန်တော်တို့သွားရတာဗောလေသွားတဲ့အခါမှာကျွန်တော်တို့ဘက်ကစိတ်ဖြစ်အောင်လို့ကျွန်တော်တို့ mask တွေ face shield တွေတက်ထားတယ်။ဒါပေမဲ့လည်းအခုအချိန်များအခုမြင်ရတဲ့အချိန်မှာကျွန်တော်တို့ဟိုဖြစ်သွားတယ်ဗောလေ။ကျွန်တော်ဖြစ်သွားတယ်။ဖြစ်သွားတဲ့အခါကျတော့အထူးသဖြင့်တော့ကျွန်တော်ပြောချင်တာကသတင်းသမားတွေအရန်အတင့်မရဲဘူးနဲ့သတင်းရဖို့ကိုကျွန်တော်တို့ကလောဘရှိတာတော့မှန်ပါတယ်။ဒါပေမဲ့ကျွန်တော်တို့ကကိုယ့်ကိုယ်ကိုလည်းစိတ်ဖြစ်ဖို့လိုတယ်။ကိုယ်စိတ်ဖြစ်မှကျွန်တော်တို့သတင်းပြန်ဆန်နိုင်မှာဟုတ်။အဲ့တော့သတင်းသမားများဟိုသတင်းရယူတဲ့အခါမှာစိတ်ဖြစ်အောင်လို့ချက်ချက်လုပ်ပါပြီးတော့ microphone ကိုတတိထားပါကျွန်တော်တို့ mic ကနေကျွန်တော်ထင်တာတော့ကျွန်တော်အခုဆိုကျွန်တော်က
constant ဒီမိုက်ကမိုက်ခရိုဖုန်းပေါ့လေကျွန်တော်တို့အင်တာဗျူးမရတဲ့ခါမှာမိုက်ခရိုဖုန်းထိုးပေးရတယ်အဲ့တော့အဲ့မိုက်ကနေတဆင့်လို့ကျွန်တော်တို့အခုနည်းနည်းပြတ်ပြတ်ပြတ်တာပေါ့ကျွန်တော်တို့မရှိပါဘူးကြည့်တယ်ဟုတ်ကဲ့အဲ့တော့ကျွန်တော်တို့ရုပ်တံသတင်းတောက်တွေအနေနဲ့ကျွန်တော်တို့မိုက်ခရိုဖုန်းကိုကျွန်တော်တို့အဓိကထားပြီးတော့အသုံးပြုရတယ်ပေါ့နော်ပြီးပြီဆိုရင်ကျွန်တော်တို့ကင်မရာက
ဒီကိုဗစ်19ပေါ့လေဒါသူတွေကလည်းဖြစ်တဲ့အချိန်မှာကျွန်တော်တို့ကလည်းဘယ်လိုဖြစ်လဲဆိုတော့ကျွန်တော်တို့တတိယမီဒီယာအတွေ့အကြုံပဲအားကိုးနေရတဲ့ဒီတွေကအဲ့တော့ကျွန်တော်တို့ကအလုံးမလုပ်လို့တော့မရဘူးတရားတကူကတော့ကျွန်တော်တို့အလုံးလုပ်နေမှာရမယ်လုံးလုပ်နေမှာကျွန်တော်ပြည်သူတွေဒီအတိုင်းချက်လက်တွေကျွန်တော်တို့ဆက်မှန်ပြန်တည်ရအောင်လေဆိုတော့တစ်ခါမှလည်းရှားဝင်နေလုပ်လို့နေပါတယ်အဲ့လိ
ใช่เนี่ยจนอันนั้นเปลี่ยนตัวเลยเปลี่ยนตัวเลยจนเราตัวบีเซ็คกันได้ใช่ไหมจนเราโพสต์เดทช็อตไปบริจาคดีชีเนี่ยจีดูชีเนี่ยอันนี้มีอะไรกันเนี่ยจนเราดูชีอะกูรู้กูมันไม่ตีเลยไซน์อะบริไซน์อันนี้ครับไอ้รอจุดที่จนเราตั้งแต่ดีดูเรียอันนี้มันนิรุยาเลยแต่เดนมาเรียนนิรุยาเลยเฉยๆเนี่ยเดียวทั่วไรยาเลยเฉยๆไอ้รอเนี่ยเดียวทั่วไรยาแต่เดนมาอีกตัวก็จนเราว่าดูเรียไซน์มาอันนี้ยี่จีเอ้ตัวมีอะไรจะกูจนเราพูดว
ဒီတစ်ခါဒီတရင်ထုတ်ပြန်မယ့်အပိုင်းမှာဒီလိုရဲ့တရင်ရရှိမှုတရင်ပြပိုင်မှုအားနည်းတော့မှာဖြစ်ပါတယ်။ကျောင်းတို့ရေပြမှာရှိတဲ့ရုပ်တံတရင်တော့ဒီရုပ်တရင်တော့ဒီဟုတ်ပဲ အချို့ကိုဘယ်ဆိုင်ကုန်တော့အပိုင်းဟုတ်ကဲ့အဲ့တော့ကျွန်တော်တို့တရင်သားဆရာတွေအနေနဲ့မြေပြင်သတင်းယူတဲ့အခါမှာအရေးကြီးတယ်ပေါ့နော်နောက်တစ်ခုကိုနေမဲခါတဲ့တီထားပြီးသားတဲ့အတိုင်းပဲပေါ့ကျွန်တော်တို့ယောဂဘူးကူးဆက်ခံရတဲ့သူတွေဆိုရင်ပတ်ဝန်းကျင်ကနေပြီးတော့ခွဲခြားဆက်ဆံမှုတွေအရင်တုန်းကရှိခဲ့တဲ့အနေထိုင်မှုရှိတယ်နောက်ပိုင်းမှာကြာမှာဒါကျွန်တော်တို့ဒီ fighting ဆိုတဲ့စကလုံးအသုံးနှုန်းတွေသုံးလာခဲ့တယ်ပေါ့နော်အခုကိုနေမဲခါတဲ့တရင်တော်တရားအနေနဲ့အခုယောဂဘူးကူးဆက်ခံခဲ့ရပြီဆိုတော့ဘယ်လိုမျိုးခံစားရလဲ เออจนเราอ่ะเออพอบ่นี่เราสู้กูตันเนี่ยขึ้นต่อต่อไปแล้วเราก็โหม่นเล่นตาน่ะครูบ่นี่โพสิทีฟหมดเนาะเนกาเตจจ่าเราบ่ตาเราอะแล้วเนกาเตถั่วไล่เราบ่ลงมั้ยโพสิทีฟถั่วไล่เราบ่ลงมั้ยนี่อะแล้วเนกาเตถั่วไล่เนาะเราอย่างนั้นเสร็จลงมั้ยโพสิทีฟถั่วไล่เราเราดีมาอสุยะตะมัดท่าได้ตรุกูกูเซกุตะมุขันอยู่ออกมาเสร็จเลยเราก็งวยอ่ะเซกุตะมุขันอยู่ออกมาดิแล้วที่เราบ่รู้ขึ้นนี่แหละสรุปเราอนั่นกองๆเปลี่ยน
ကျွန်တော်တို့ကဒီအစိုးရပို့တဲ့နေရာကျွန်တော်သွားရတယ်အဲ့တော့စနဒီကွဲခြားဆက်ဆံမှုအပိုင်းပေါ့လေဆိုတော့ကျွန်တော်ဒီမေတ္တာရက်ခံကျင်တာပါကျွန်တော်တို့ရဲ့တည်သူတွေကိုဘာလဲဆိုတော့ကျွန်တော်တို့ကဒီပို့စတစ်ဒူနာတွေကိုလာခေါ်တဲ့အခါမှာတပ်ပုံတွေရိုက်ကြတယ်ပေါ့လေဟုတ်မိမိအနေနဲ့နေပြီးတော့တပ်ပုံတွေထွက်ရိုက်ကြတယ်ပြီးတော့ကြည့်ကြတယ်ပေါ့လေဒါတော့သူကဘာစီမှမရှိပါဘူးဒီလိ
ကျွန်တော်မြန်ရပါတယ်ချွတ်နိုင်ငံတွေမှာဆိုလို့ရှိရင်ဒီ positive ဘူးနာလာခေါ်ပြီးဆိုတာနဲ့ကိုအိမ်ရနေပြီးတော့ဒီမောင်းဝတ်ထွက်ပြီးတော့အားပေးစကားလှမ်းအောင်ပြောကြပါလားခင်ဗျာလက်ခုပ်တီးပြီးအားပေးကြပါတယ်ဒါမျိုးနဲ့ကျွန်တော်တို့ရဲ့အဲဒီပတ်ဝန်းကျင်ကိုမြင့်တင်ပြီးတော့ကျွန်တော်တို့ကျင်းဆိုင်ကြုံတွေ့နေရတဲ့ဒီ covid-19 ရဲ့ positive ဘူးနာတွေကိုအားပေးဖို့တော့ကျွန်တော်ဒီလိုလ
ကျွန်တော်ကကျွန်တော်ကကွန်တက်ကျွန်တော်မှာကွန်တက်ဘယ်နှစ်ယောက်ရှိထားလဲဆိုတော့ကျွန်တော်လောက်ပြီးသားနဲ့ပတ်သက်လို့ကျွန်တော်ကြည့်ကြည့်ရတော့ရုံးရုံးမှာကျွန်တော်နှစ်ယောက်လောက်ပဲရှိရပါလိမ့်။တခြားအင်တာဗျူးတွေကတော့ကျွန်တော်တို့က အမြင်ဒီဒီဒီအိုင်ဒီအိုက်တော့တောင်းငယ်ရတယ်တယောက်ရှိတယ်။အဲ့နှစ်ယောက်ပေါ့အဲ့နှစ်ယောက်တော့သူကိုလက်ရှိဒီတိုင်းကျမ်းမာယူပြီးတဲ့ကွန်တက်လုပ်ရောဆက်ယူလာတယ်။အဲ့သူတို့ဟိုလုပ်လို့မိနေညီဆက်လုပ်နေပါတယ်။သူတို့ရဲ့အဖြေတွေကိုရောဘယ်တော့သိရမလဲခင်ဗျ။အဲ့ဒါတော့အခုဟိုပါလေ။ကျွန်တော်အဲ့နောက်ဆက်ကျွန်တော်တိတ်မသိရတဲ့အခါကျတော့ကျွန်တော်ကျွန်တော်ပြောလို့မရဘူး။ဟ
တော်လေး ကောင်းမွန်နေပြီလား ကျွန်တော်ကျွန်တော်ဘာပေါ့လေကျွန်တော်ကြောင့်ပြောခဲ့တယ်ကျွန်တော်နေကောင်းပြီကျွန်တော်နေကောင်းနေပြီအနက်ကောင်းကောင်းပြန်ရနေပြီကျွန်တော်စက်ပြအနက်ရတယ်သွားတိုက်စေးနန်းရတယ်ကျွန်တော်စားတာစားစရာအကုန်အနက်ရနေပြီဆိုတော့ဒါတတ်မှန်လို့ပြန်ဖြစ်ပြီပေါ့လေဆိုတော့လဲကျွန်မ positive tone ရတဲ့အခါကျတော့ကျွန်တော်ဒီမှာအစိုးရချမှတ်တဲ့အတိုင်းကျွန်တော်လုပ်ရမယ်ဆိုတော့ကျမရဲ့ညာအလုံးအဲဒီအစိုးရရမရှိပါဘူးတရားတော့တစ်ခုပါရောမှာအခက်မရှိရင်တော့ကျွန်တော်တို့တရားစီကျွန်တော်တို့ နေပြန်ကောင်းမှုတော့ကျွန်တော်အခုရေးပို့များပါတယ်ဟုတ်ကဲ့ဒီကောင်မှုအပိုင်းမှာတော့ကျွန်တော်တို့ဟိုလိုအပ်တဲ့ဟာပို့တို့ဒီဘက်ကအပြင်ကဒေါက်တာတွေဖုန်းနဲ့ကျွန်တော်တို့တမ်းမြင်ရတယ်ဘာတောက်ရမလဲဘာဖြစ်လဲတို့ရဲ့ဟာအကုန်လုံးကျွန်တော် view site နဲ့လုပ်ပေးပါတယ်ဟုတ်ကဲ့အဲ့တော့နောက်ဆုံးအနေနဲ့မေးချင်တာကအခုလက်ရှိရန်ကုန်မှာကုသမှုနှုန်းအရှိန်မြင့်နေတယ်ဆိုတော့လေစောင့်ရတဲ့ကုလနေမြင့်ခပြောခဲ့ပြီးသွားပြီပေါ့အခုပြည်သူတွေကိုသတင်းသိမြင်အချိန်နဲ့အမျှသတင်းသိမှုအတွက် 조사아토비로드린이텐셋비니레보아두드린다마리드린사시아리트바마피스웨뾰지야마시옴네오케이바아이로저노서노뾰다메저노로드린다마리치르자마저노디치니마에이네마니로메야치네아쿠시바레바소저노로드린미디아오저노로에타무이완장치지위케레바자마로저노로되게필라레체이마저노로아치네데비니텐셋야라치바레소라다메야토쿠타파가바시니레소로저노로에미다수리시니바레나마미다수리저노로에이마미다수리치니레 ဒီအမေတားတွေသမီးတွေအမိန်းမတွေအမျိုးသမီးတွေစသည်ဖြစ်ပေါ့လေအများကြီးရှိနေတယ်အဲ့ဒါကြတော့ကိုတယောက်တည်းဒီယောဂါတွေကိုတယောက်တည်းခံရတာမဟုတ်ဘူးနောက်ဆက်တွဲစီးပွားရေးလူမှုရေးပြဿနာတွေအများကြီးကြုံရတယ်တအားအလုံးရှုပ်တယ်ဆိုတော့ကိုတယောက်ကြည့်ပြီးဆိုတော့နောက်ဆက်တွဲကဟိုတော်တော်လေးအဆင်မပြေတဲ့အပိုင်းတွေရှိတယ်အဲ့ဒါကြတော့ကျွန်တော်တို့အခုကျမ်းမာဝန်ကြီးတဲ့နာထုတ်ပြန်ထားတဲ့၆ပြ
ก็ยังสุภาษิตนี่ก็นี่ล่ะไม่ก้าวหน้าสุดเลยเอาเลยแต่ที่จะก็การนั้นที่อย่างนู้นป่ะพี่อ่ะคุณยังก็มาโอ้ที่นี่เนี่ยนี่ท่าสายนั้นลูกจะเราเปลี่ยนลูกใหญ่ตอนแรกนั้นมาไม่เปลี่ยนรู้เชียงกูมาไม่ดีอ่ะเช่นเลยอ่ะเราไม่ได้มาแต่ยังอยู่ในแต่เราด้วยแต่เราเสียเลยเจ้าดันแต่เราได้อะไรได้สักทีเดียวอ่ะทุกอยู่ใส่ใจว่าจะเราที่อันนี้พี่เราเมตตาเยี่ยงขันใจมาเลยจะเรารู้เชียงกูมาอย่างกูมากูสมุนยานี่เลยสายนั้นนี
ကိုဗစ်19ရောဂါပိုးကူးစက်ခံခဲ့ရတဲ့တရင်သမားကိုနေမင်းခါကူဆက်သွယ်မြင်းမြန်ထားတာပါဆက်လက်ပြီးတော့ကြန့်ရှင်းနေတဲ့တရင်တွေကိုတင်ဆက်ပေးပါဦးမယ်ခင်ဗျာကိုဗစ်19ကူးစက်မှုမြန်မာနေတဲ့ကာလအတွင်းမှာခရီးသွားရာဇဝင်အမှန်မပြောတဲ့သူတွေကိုအရေးယူနိုင်တယ်လို့ကျန်းမာရေးနဲ့အာသာဝန်ကြီးဌာနတာဝန်ရှိသူကပြောဆိုပါတယ်ဒီတရင်ကိုနူရာကပေးပို့ထားတာပါ ပကုတ်ပြည်သူစေုံမှာကိုဗစ်19တပြည့်လူနာဟာပုံမတွေ့ခင်ကခီးသွားရာဇဝင်အမှန်မပြောပြခဲ့တဲ့အတွက်ရရုပ်ဆောင်မှာစေကူတာမှုခံယူခဲ့ရာကြောင့်ဆီယဝန်တူနာပြုစေဝန်ထမ်းနဲ့ဆက်သုံးဦးအပြင်အခြားထိတွေ့မိသူတွေကိုပါကွာရန်တင်းဝင်ဖို့ဆောင်ရွက်ခဲ့ရပါတယ်ဒီလိုခီးသွားရာဇဝင်အမှန်တွေမပြောလို့ဆီယဝန်တူနာပြုစေဝန်ထမ်းကွာရန်တင်းဝင်ရတာကြောင့်စေယုံမှာစေဝန်ထမ်းမလုံလောက်တဲ
ဒီလိုမျိုးလုပ်တဲ့ဦးလေးဆက်မလားကိုမှာကွန်တက်ရှိခဲ့တယ်ရေးဆွေးရှိခဲ့တယ်ဆိုရင်ဒါပြောပြနေတာပေါ့နော်သူပြောင်းဝင်ဆရာမတော့အတက်ကယ်မှာပဲတိတ်ထွက်နေတဲ့လူနာတွေ့ရင်တိတ်တိတ်အောင်လုပ်ပေးမှာပဲကျမအိမ်ဝင်နေတဲ့ကဲအနီးကတာပေါ့နော်လူအသက်ကိုကယ်တဲ့နေရာမှာဆောင်ရရတာပေါ့အဲ့တော့သူတို့ဘက်ကနေပြီးဒီလိုမျိုးထိတွေ့မှုရှိရဲ့ဆိုတာ
ကျမအိမ်ဝင်တဲ့နေ့ပဲကလေအကာအကွယ်ဝတ်စုံအပြည့်စုံနေဆိုတာကုသနိုင်မှုနဲ့တော့ပေါ့နော်အဲ့လိုနေရာမျိုးမှာဒါကျောင်းဝင်ဆရာမတွေစေတနာနဲ့ဒီအတက်ပညာပေါ့နော်ဒါလေးစားတဲ့နာပေါ့ကြွကြတဲ့နာပေါ့နော်ဟုတ်ရင်ကလည်းလူနာမဆက်ချောင်းဟာမြောက်ကလာစေယုံမှာခီးတွားရဇဝဲအမှန်မပြောပြခဲ့တဲ့အတွက်ရိုးရိုးအဆောင်မှာချပြီးကုသခံခဲ့ပြီးဆရာဝန်သူနာပြုစေဝန်ချမ်းတွေနဲ့အခြားလူန
누나리가 누루의 키도 묘라가로 누루의 띠냔디아보만의 묵디아보 대추알에 묘둥어 정야리우 정란지로 묘라보 뒤땡미로 묘라리게 심하고 다음에 누루를 놓치냐면 자마이 원앙바웬 차로 비둘리 요감시제물이고 미아이 구세도라리 ကွယ်နေဝင်ရလို့ဒုက္ခတွေဖြစ်တာတွေအဲနိုင်ငံတော်မှာလည်းဘာနာငွေလောက်အားတွေဆုံးရှုံးတာတွေတာရဲ့အများကြီးဖြစ်ရတာပေါ့ဒီအခုချိန်မှာတော့သူမျိုးနဲ့အလိုက်ရက်ွယ်အလိုက်ဒါမျိုးတွေကိုပေါ့နော်ဟိုတာဝန်ရှိတဲ့လူတွေတက်ဆိုင်ရလူတွေဆိုတော့ကျွန်တော်တို့အခြေခံကျမ်းမာရေးဝန်ထမ်းတွေပါရောအခုပါတာပေါ့ဒီလိုဝန်ထမ်းတွေကတော့တန်းနိုင်မြတ်ဒီမျိုးစုံနဲ့ပေါ့နော်ကြော်ညာတာအစနှိပညာပေ
ကိုရဲ့စာမျက်နှာမှာတောင်းဆိုနေကြပါတယ်ခုနောက်ပိုင်းကိုဗစ်-19ကူးစက်မှုမြန်မာလာပြီးနောက်ပိုင်းမှာကိုဗစ်-19ကူးစက်ခံရသူဆရာဝန်သူနာပြုဆေးဝန်ချမ်းတွေဟာရာကနန်းတိရှိနေပြီလို့လည်းသိရပါတယ်ကျွန်မအနုရာပါ Belarus chingwe American dollar tit tatama 5 billion PF twaw tu ke bime Belarus pitu re ha pyatana ko nangan ja anaw a shet kin kin ne phie shin tin ne lo Russia tamara Vladimir Putin ga setamala 14 yan ni ma pyo so lai ba de Russia nangan apan phie sakan myo Sochi ko Belarus tamara Lukashenko yauk la bi tamara Putin ne twet song chain ma Putin ga pyo so kae da ba a di a pyin ka kwe yin ne be ma na nangan ပူးပေါင်းဆောင်ရွက်ရမယ်လို့ပူတင်ကပြောဆိုခဲ့ပါတယ်ဘယ်လာရုသမ္မတလူကာရှန်ကိုလည်းသမ္မတပူတင်နဲ့ရွေးကောက်ပွဲနှောင်းပိုင်းမှာသူ့ကိုထောက်ခံသူအားလုံးကိုကျေးဇူးတင်တယ်လို့ပြောဆိုခဲ့ပါတယ်လူကာရှန်ကိုကဘယ်လာရုအနေနဲ့ရုရှားနဲ့နေနီကက်ကက်ဆက်ဆံမှုနဲ့စစ်ပွဲရပ်ပါဝင်အရေးကိစ္စအားလုံးမှာပူးပေါင်းဆောင်ရွက်ဖို့လိုအပ်တယ်လို့ပြောဆိုပါတယ်ရုရှားသမ္မတပူတင်ကလည်းလူကာ
ပြပါတယ်ခင်ဗျာကွန်ကွန်နိုင်ငံရှေ့ပိုင်းရွှေသွင်းပြိုကျရာကတိုက်ဆုံးခဲ့တဲ့ရုပ်အလောင်းတွေကိုကယ်ဆယ်ရေးသမားတွေကစစ်တမလ14ရက်နေ့မှာတဲထုတ်လာပါတယ်ရွှေသွင်းပြိုကျတဲ့အတွက်ကြောင့်ရွှေသူသမားအယောက်50ကျော်တိုက်ဆုံးတယ်လို့မျှော်လင့်ရပြီးစစ်တမလ14ရက်နေ့ကမိုးကြီးတဲ့အတွက်ကြောင့်ရွှေသွင်းပြိုကျခဲ့ရတာပါလူသားချင်းစာနာထောက်ထားမှုရေးရာပြည်နယ်ဝင်ကြီးကတေဆုံးသူတွေရဲ့မိသားစုကနေကိုရှာဖွေပြီးအခုညီပေးနေတယ်လို့ပြောဆိုပါရယ်ကယ်ဆယ်ရေးသမားတွေကရုပ်အလောင်းတွေကိုရှာဖွေနေချိန်မှာတေဆုံးသူတွေရဲ့မိသားစုကနေကရွှေသူဖော်ရနေရာအနီးမှာဇာပနာအခမ်းအနားကိုလုခဲကြတယ်လို့ရိုက်တာသတင်းမှာဖော်ပြပါရယ်ခင်ဗျာကွင်းလယ်ကစားသမားတဲ့ဘန်ဒီဘီရဲ့ပွဲဦးထွက်ခြေစမ်းပွဲနဲ့ပတ်သက်ပြီးမန်ချက်စတာယူနိုက်တက်ပရိသတ်တွေကချီးကျူးပြောဆိုလိုက်ကြပါရယ်စနေနေ့ကအက်စတန်ဗီလာအသင်းနဲ့ကစားခဲ့တဲ့ခြေစမ်းပွဲမှာကစားသမားအသစ်ဗန်ဒီဘီကယူနိုက်တက်အတွက်ပထမဦးဆုံးပွဲထွက်ကစားခဲ့ကြတာပါ။အဲ့ဒီပွဲစဉ်မှာမန်ချက်စတာယူနိုက်တက်အသင်းကတကူးဂူးမရှိနဲ့ရှုံးနိမ့်သွားခဲ့ပေမဲ့ကွင်းလယ်လူဗန်ဒီဘီရဲ့ခြေစမ်းနဲ့ဘောလုံးကျွမ်းကျင်မှုကိုတော့ယူနိုက်တက်ပရိသတ်တွေကတွစ်တာကနေတဆင့်ချီးကျူးပြောဆိုကြပါတယ်။ဗန်ဒီဘီဟာဗီလာအသင်းဘက်ချမ်းမှာပြိုင်ဘက်ကစားသမားနှစ်ဦးကိုလှည့်ထွက်ပြီးဘောလုံးဆွဲယူပြေးသွားတဲ့ဗီဒီယိုဖိုင်တစ်ခုဟာလည်းလူမှုကွန်ရက်စာမျက်နှာတွေပေါ်မှာလူကြိုက်များခဲ့ပါတယ်။အရင်အတွေ့ရှိကစားသမားဖြစ်ပြီးမတူမီနေနဲ့အတူကွင်းလယ်ကိုထိန်းကျောင်းသွားခဲ့တယ်လို့ယူနိုက်တက်ပရိသတ်တအူက
ตัวตากะนี่ชิจูเปียวสู่ว่าเลยบอลลูนจ้วงจิ๋นหมู่ก้าวเนี่ยตู้เยกะซ้าบงโกแท้จี้ยาบ่มะส่องไหนดอจองแลปริตัตตะอูกะตัวตากะนี่ชิจูเปียวสู่ตัวแก่ว่าเลยครับเนี่ย ဒီဝီဘီယုံမြင့်တန်ကြရဲ့နေ့လယ်7နာရီအချိန်သတင်းတွေကိုရှုစားခဲ့တာပါနေ့လယ်7နာရီမှာလည်းထပ်မံရရှိလာတဲ့သတင်းတွေကိုဖြည့်စွက်ပြီးတင်ဆက်ပေးမှာပါကျွန်တော်အောင်သူပါကျေးဇူးတင်ပါတယ်ခင်ဗျာ